ပန်းမွေရှိမှရနေရတာမဟုတ်ဘူးဖူးသည်တငုံထုံသည်တပွဲနံကွင်းဆိုင်ရခိုင်မှထောင်ရမြင့်တီနှလုံးသားမှာဆွေမြေစွာထုံရိပ်စွပြတ်နေချစ်သူသိစေတွေ့ခွေရမှာမေးမျက်နှာလာကြည်ဝင်တခါမြေခွင်းတလဲမင်းမရှိလဲဆွေမြေစွာဘယ်လောက်ဝေးနေမောကြည့်ရင်မို့ကောင်းကင်လို့ရှိတွေ့လို့နေချစ်သူ